မှာတော့အသေးနဲ့သဲကြည်လမ်းညောင်းခွဲစိတ်ကူးပညာဌာနမှာခွဲစိတ်ထုခုဆရာဝန်ဒေါက်တာတင်မျိုးသက်ဖြစ်ပါတယ်ရှင်ဒီနေ့ကတော့ကမ္ဘာသဲကြည်လမ်းညောင်းကင်ဆာနေ့ဖြစ်ပါတယ်ဒါကြောင့်မလို့သဲကြည်လမ်းညောင်းကင်ဆာအကြောင်းကိုညွှန်ပြချင်ပါတယ်သဲကြည်လမ်းညောင်းကင်ဆာဆိုတာအသေးအတွင်းနဲ့အပြင်မှာရှိတယ်သဲကြည်လမ်းညောင်းမှာဖြစ်ပွားတဲ့ကင်ဆာဖြစ်ပါတယ်သဲကြည်လမ်းညောင်
ကျွန်တော်တို့ရဲ့အချိန်မှာရောဂါလက္ခဏာမပြတတ်တာကြောင့်ကုသမှုနောက်ကျပြီးတော့တေနှုံမြင့်တဲ့ရောဂါတစ်ခုဖြစ်ပါတယ်။ကမ္ဘာတစ်ဝန်းမှာတဲကျေလမ်းကြောင်းကင်ဆာဖြစ်နှုန်းဟာတစ်နှစ်ချက်တစ်နှစ်ပိုပြီးများလာတာကြောင့်လူများသိရှိစေဖို့ရည်ရွယ်ပြီးတော့ကမ္ဘာတဲကျေလမ်းကြောင်းကင်ဆာနေလို့သတ်မှတ်လာရတာဖြစ်ပါတယ်။ကမ္ဘာမှာတဲကျေလမ်းကြောင်းဖြစ်ပွားမှုကင်ဆာဖြစ်ပွားမ
ထိုင်းနိုင်ငံမှာတဲကျေလမ်းကြောင်းကင်ဆာဟာအသေးအတန်ကောင်ကြောင့်အများဆုံးဖြစ်တဲ့အကြောင်းရင်းကိုရှာဖွေတွေ့ရှိထားပြီးဖြစ်ပါတယ်။အိမ်နီးချင်းနိုင်ငံဖြစ်သလိုအစားအသောက်အနေထိုင်မှာလည်းတူညီကြတဲ့ကျမတို့နိုင်ငံမှာလည်းတဲကျေလမ်းကြောင်းကင်ဆာတွေ့ရှိမှုဟာတစ်နှစ်ထက်တစ်နှစ်ပိုပြီးတော့များလာတာကိုတွေ့ရှိရပါတယ်။အဲ့ဒီအခြေအမှာ ကျမတို့အိမ်နီးချင်းနိုင်ငံနဲ့ကျမတို့နိုင်ငံတွေမှာရှင်းနိုင်ကြီးရှိတာကတော့အသေးအတန်ကောင်တွယ်ကပ်ရမှာတဲကျေလမ်းကြောင်းကင်ဆာဖြစ်လာရခြင်းဖြစ်ပါတယ်။အသေးအတန်ကောင်ကိုအော်ဘစ်စတိုကစ်ဘီဗာရီနီလို့ခေါ်ပြီးတော့တန်ကောင်တွယ်ကပ်တဲ့ရေချိုးငါးတွေစားသုံးမိရတာကနေအသေးအတန်ကောင်ကကိုရင်းမှာရှိတဲ့တဲကျေလမ်းကြောင်းမှာတွယ်ကပ်ပြီးတော့တဲကျေလမ်းကြောင်းကိုနာတာရှည်ရောင်ရမ်းစေပါတ
အသေးတန်ကောင်90ခန်းရပြီးနှစ်ပေါင်း55နှစ်ကနေနှစ်20လောက်ကြာမှတဲကြည်လမ်းကြောင်းကင်ဆာဖြစ်လာတဲ့အတွက်ကြောင့်မို့လို့တဲကြည်လမ်းကြောင်းကင်ဆာဟာအသက်40ကျော်နေမှာအများဆုံးတွေ့ရှိရပါတယ်ဒီလိုဆိုရင်အသေးတန်ကောင်တွေဟာဘေးကလာလဲဆိုတာသိရှိဖို့လိုပါတယ်အသေးတန်ကောင်ယောဂါဟာမစင်မတဆင့်90တက်တဲ့ယောဂါတစ်ခုဖြစ်ပါတယ်အသေးတန်ကောင်တွေဟာ ညစ်ကြေးကန်နေထဲမှာရှိတဲ့ရေကျုံငါးတွေမှာတွေ့ကက်လေရှိပါတယ်အဲဒီကနေတဆင့်ကျမတို့စားတောက်နေကြတဲ့ငချင်းအမျိုးမျိုးငါးလေးချင်ပဲဖြစ်ဖြစ်ငါးကြီးချင်ပဲဖြစ်ဖြစ်ငါးအစိမ့်တော့ကောင်းမွန်စွာမကြက်ပဲกินထားတဲ့ငါးခင်တွေစားတောက်ရာကနေတဆင့်လူတွေစီကိုရောက်ရှိလာပါတယ်အဲဒီမှာတဆင့်တဲကြေးလမ်းကြောင်းမှာခိုအောင်ပြီးတော့ ဒါကြောင့်မို့လို့အသေးအတန်ကောင်90မှုတွေကိုကာကွယ်ဖို့အတွက်ချက်ပြုတ်စားတောက်ရာမှာတတိထားရမှာဖြစ်ပါတယ်ချက်ပြုတ်စားတောက်တဲ့အခါမှာမီးဖို့နဲ့ချက်တယ်ဆိုရင်တော့အနည်းဆုံး7မိနစ်ခန့်စူပွက်အောင်ချက်ရမှာဖြစ်ပါတယ်ငါးတွေကိုမိုက်ခရိုဝေ့ဗ်နဲ့ချက်မယ်ဆိုရင်လည်းရှစ်ရာဝတ်ကိုအနည်းဆုံးအဲ7ရာဝတ်နဲ့အနည်းဆုံး10မိနစ်ချက်ပြုတ်ရမှာဖြစ်ပါတယ် တကယ်လို့များငချင်းတွေစားမယ်ဆိုရင်တော့မစားခင်အနှုတ်20ဒီဂရီစင်တီဂရိတ်ထက်အေးတဲ့ရေခဲတက်တာအခဲခန်းမှာအနည်းဆုံး3ရက်ထားရမှာဖြစ်ပါတယ်။ဒါပြင်ငါးအစိမ့်တွေနဲ့အစိမ့်စားမဲ့ဟင်းသီးဟင်းရွက်တွေကိုရောထားခြင်းလည်းမပြုလုပ်ရပါဘူး။အစားအစာပြင်ဆင်ချက်ပြုတ်ရမှာတန်ရှင်းရပါမယ်။ဒီယောဂါဟာမစင်မတဆင့်90တဲ့ယောဂါဖြစ်တဲ့အတွက်ကြောင့်မို့လို့ရေထဲကိုမစင်တိုက်ရိုက်ဆွန့်ပစ်ခ
ွယ်နိုင်ပါတယ်တကယ်လို့အစားအစာတွေကိုပေါ့ရှေ့ကပြောသလိုမျိုးမစားခဲ့မိဘူးအသေးတန်ကောင်ကူးဆက်ခံရနေတယ်လို့တန်တရားရှိရဆိုရင်တော့တန်ချစီတောက်လို့ရပါတယ်ရှင်တန်ချစီကိုပရာဇီကွန်တယ်လို့ခေါ်ပြီးတော့တောက်နည်းကတော့တနည်းကိုတလုံးကို2ကြိမ်တောက်ရမှာဖြစ်ပြီးတော့6လ2ကြိမ်တောက်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့တဲကြည်လမ်းညောင်းကင်ဆာကိုစောစောသိဖို့အရေးကြီးပါတယ်တဲကြည်လမ်းညောင်းကင်ဆာတွေဟာယောဂလက္ခဏာမပြဘဲနဲ့နေတတ်ပါတယ်ယောဂလက္ခဏာတွေကတော့အသားဝါခြင်းတားဝါတာကြောင့်ရားရံခြင်းရေပြင်းဆွဲခြင်းနောက်ကင်ဆာဒဏ်ကြောင့်ပိန်ချုံးခြင်းတွေဖြစ်ပါတယ်အဲ့ဒီအချိန်မှဆိုရင်တော့
ခွဲစိတ်ကုသလို့မရပဲနောက်ကြတဲ့အခြေအနေဖြစ်နေပါပြီ။ယောဂလက္ခဏာတွေကိုတော့လူနာများနဲ့ကျမတို့တွေ့ဆုံဆွေးနွေးပေးပါမယ်ရှင်။ဒီလိုမျိုးယောဂလက္ခဏာတွေဆိုးဆိုးဝါးပြခြင်းမှာများသောအားဖြင့်ယောဂကျွမ်းနေပြီဖြစ်တတ်ပါတယ်။ဒါကြောင့်မို့လို့အသေးတန်ကောင်90တိဖြစ်စေ၊90တိဖြစ်စေအသက်40ကျော်လာရင်တော့ဘိုက်ကိုအထူးသဖြင့်အသေးနဲ့သေးကြီးလမ်းကြောင်းကိုခြောက်လတခါအထရာဆောင်းရိုက်သင့်ပ
Dine gaba deje lanyang kensani ye sangmo garo. Deje lanyang kensaro. Nimang tobia ba lupipale. Dajamolo di video leo gibi, natang bi no. The sins a guard the sine. A dead and gong nani, chitta de, deje lanyang kensa jango. A chinji, nimang tobia java lupio gemare. A good kensani is a garlin and bioa ino. Deje lanyang kensa jang, chinchin a limpia java lu, taitumi, nigong cho and parishin. เป็นลาบาดอดอตับหลอกสิเลยนะงาเสกโซ่เป็นญุเนี่ยละเลยปอกต้นญุนี่ก็อู้ดียอกะลักษณะဖြစ်တော့ဘယ်လိုလက္ခဏာတွေစပြီးတော့သတိထားမိရလဲပထမဘိုက်ဟောင်းတယ်ဆရာအစာစားလို့မျိုးဒီခန္ဓာကိုယ်ရရတယ်ဒီလိုလာမပြခင်အဘယ်လောက်လောက်ကြာပြီလဲဆရာစစ်တင်မှာဆေးရနေခဲ့တယ်ဆရာတခြားဟောပါရဖြစ်သေးလဲတခြားကဘာမှမဖြစ်ဘဲဘိုက်အောင်တယ်ဟောရရတယ်ခန္ဓာကိုယ်တာဝါရရရရှိလားရှိတယ်ဆရာ ແລະຢູ່ຫົວສາຕົກປຽບໄປມາໄດ້ວ່າຢູ່ຊິເລີຍຊິເດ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 
ตาลีดาวตาลีดาวงาดาซาเลยงาหินดาซาอะตางาดิบาดิมะซาบ่ตัวบ่ปี้เลยบ่ยอซาละตาลีดาวซาบ่งาปี้ซาบ่งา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 ซาบ่งาปี้
တာဘယ်လောက်ကြာပြီလဲတလားလောက်ရှိတချောင်းပါဖြစ်သေးလဲဗျာတချောင်းဆရာအကားစီးရင်တော့ဆရာရှင်းနေတော့လည်းညှက်အောင်ဘယ်လိုဆိုလုံမနေအောင်တော့ကြာပြီလားဘိုက်အောင်တလားလောက်ပဲဟုတ်ပါပြီဝန်သွားတော့ဘယ်လိုနေလဲပုံမှန်မလားဟုတ်ပါပုံမှန်ပါပုံမှန်ပဲဝန်ရောက်နေပါပြီပြောင်းသွားတာမျိုးရှိသလားအလုံးရှိဟုတ်ပါပြီအဲ့တော့ကြောက်ပြောင်းလာလာတယ်ဆိုတော့တခြားငပိရေကြိုးလိုလိုမျိုးငချင်ပစွန်ချင်လိုလိုမျိုးစားတာမျိုးခဏခဏစားတာမျိုးရှိတာရှိရဲ့ရှိတယ်ဟုတ်ပြီငုံကအမအပေးတော့ကြစားတယ်ဟုတ်ပါပြီဒီငပိရေတို့ငချင်တို့ပစွန်ချင်တို့ကိုတစ်လမှာဘယ်နှချိန်လောက်စားဖြစ်တယ်လဲတစ်လလောက်တစ်ခါလောက်ပဲစားတယ်တစ်လတစ်ခါတော့စားဖြစ်တယ်အဲ့လိုပုံမှန်လေးတော့စားဖြစ်တယ်ဟုတ်Zifam, caring for well-being.